တခါတော့ငါအရန်ကိုလှပတဲ့အမဲလိုက်ခွေးလေးတကောင်ရှိပါတယ်သူ့မှာနူးညံ့ပြီးတော့မှရှည်တဲ့နေရွက်တွေလည်းရှိပါတယ်သူ့ရဲ့အမွှေးတွေကလည်းအရန်ကိုလှပါတယ်သူဟာလှယုံနဲ့မကဘဲအရန်နဲ့တန်နဲ့အရန်နဲ့မြန်တယ်လို့သူ့ရဲ့သခင်အပေါ်မှာလည်းတစ္ဆာအရန်ကိုရှိပါတယ်ဒီတော့သူ့ရဲ့သခင်ဟာအမဲလိုက်တိုင်းဒီခွေးကိုခေါ်ပြတော့သွားပါတယ်သူဟာတမင်နေအများကြီးကိုလည်းဖမ်းပင်နိုင်ခဲ့တယ်မရနိုင်ဘူးဆိုတဲ့သားကောင်တွေကိုတောင်သူရအောင်ဖမ်းပင်နိုင်ခဲ့တယ်ကြာလာတော့သူအသက်ကြီးကြီးလာပါတယ်ကြီးလာတော့အမဲလိုက်ဖို့အတွက်အရန်ခက်ခဲလာပါတယ်သူဟာလွယ်လွယ်ကူကူနဲ့ပင်မလာတဲ့တိတ်ပြော့မပြေးနိုင်တော့ဘူးဒါပေမဲ့သူဟာတခြားခွေးတွေနဲ့အတူတူနေတိုင်းအမဲလိုက်ပါတယ်မပြတ်မကွက်ကိုလိုက်ပါတယ်တရက်တော့ခုနကခွေးဟာဆက်တကောင်ရဲ့နောက်ကိုလိုက်ပါတယ်သူ့ရဲ့တခင်ကလည်းဒီဆက်ကိုလိုက်ခိုင်းပါတယ်။ဒါပေမဲ့သူဟာတအားပင်မနေပါဘူး။ဒီဆက်တကောင်ကိုဖမ်းနိုင်လောက်အောင်သူ့မှာခွန်အားတွေမရှိတော့ပါဘူး။တွားတွေကလည်းဟိုတုန်းကလိုမျိုးမဟုတ်တော့ပါဘူး။ကျိုးနေပါဘူး။မခိုင်တော့ပါဘူး။ဒီတော့ဒီခွေးဟာခုနကဆက်ကိုလိုက်ဖမ်းရင်းနဲ့မှလွတ်ထွက်သွားပါတယ်။ဒီတော့တခင်ဟာအရန်ကိုစိတ်ဆိုးသွားပါတယ်။စိတ်ဆိုးသွားပြီးတော့မှဒီခွေးကိုကြာဖို့နဲ့ရိုက်ပါတယ်။ဒီတော့ခွေးကဘာပြန်ပြောလဲဆိုတော့မလုတ်ပါနဲ့တခင်မရိုက်ပါနဲ့ကျွန်တော်လဲကြိုးစားခဲ့တာပဲကြိုးစားပြီမဲ့ကျွန်တော်ဟာအိုးနေပြီအိုးနေတာကကျွန်တော်ရဲ့အပြစ်မဟုတ်ပါဘူးဒီတော့အခုကျွန်တော်ဖြစ်နေတာတွေကိုတခင်မကြိုက်ဘူးဆိုလို့ရှိရင်ဟိုတုန်းကကျွန်တော်ဖြစ်ခဲ့တာလေးတွေကိုတတိယပေးပါဟိုတုန်းကကျွန်တော်ကြိုးစားခဲ့တာဟိုတုန်းကကျွန်တော်အလုပ်လုပ်ခဲ့တာလေးတွေကိုတတိယပေးပါဟုတ်ပြီလို့ပါပြောလိုက်ပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့အခုအချိန်မှာအခက်အခဲတွေကြုံတွေ့နေရတယ်။ကိုမှားတာတွေလုပ်မိတယ်။လူတယောက်ယောက်ကကိုပေါ်တစ္ဆာဖောက်သွားတယ်။လူတွေကကိုကိုဒုက္ခပေးနေတယ်ဆိုလို့ရှိရင်ကိုပြန်ပြီးတော့မှမရိုက်တတ်ပါနဲ့။ကိုပြန်ပြီးတော့မှဒုက္ခမပေးပါနဲ့။ဘာကြောင့်လဲဆိုတော့အမှန်တိုင်းပြောရရင်အခုအခက်အခဲတွေတွေ့နေတာအခုဒုက္ခတွေရောက်နေတာအခုလူတွေကကိုကိုစော်ကားနေတာလူတွေကကိုအပေါ်တစ္ဆာဖောက်နေတာဟာကိုအတုံးမကျလို့မဟုတ်ပါဘူး။အဲ့တော့ကိုပြန်ပြီးတော့မှဒုက္ခပေးဖို့စိတ်ညစ်အောင်လုပ်ဖို့ကြိုးစားပြီဆိုလို့ရှိရင်ပြန်စဉ်းစားရမှာကကိုဟိုတုန်းကဘလောက်ထိအောင်ဂုံရှိရှိနေခဲ့တယ်လဲဘလောက်ထိအောင်ကြိုးစားခဲ့တယ်လဲဘလောက်ထိအောင်လုပ်နိုင်ခဲ့တယ်လဲဆိုတာကိုပြန်ပြီးတော့တွေးပါအခုဖြစ်နေတာတွေဟာကိုကြောင့်မဟုတ်ပါဘူးကိုမကြိုးစားလို့လည်းမဟုတ်ပါဘူးအနေထားတစ်ခုကြောင့်ဖြစ်နေတာပါအခြေအနေတစ်ခုကြောင့်ဖြစ်နေတာပါဒီဟာတွေကလည်းမကြခင်မှာပြီးဆုံးသွားပါလိမ့်မယ်မကြခင်မှာကြော်လွှားသွားနိုင်ပါလိမ့်မယ်။ဒီတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေပြန်စဉ်းစားရမှာကငါဟိုတုန်းကဘလောက်တော်ခဲ့တယ်လဲ။ငါဟိုတုန်းကဘလောက်ထိအောင်လုပ်နိုင်ခဲ့တယ်လဲ။ငါဘလောက်ထိအောင်ကိုဂုံယူစရာကောင်းခဲ့တယ်လဲဆိုတာကိုချက်ချင်းပြန်မြင်ပါ။ပြီးရင်အဲ့ဓာရီကိုပြန်ရအောင်ကြိုးစားပါ။အဲ့ဒီအကြောင်းအရာတွေကိုအနာဂတ်ထဲမှာထည့်ပါ။ဒါဆိုလို့ရှိရင်တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေရဲ့ဘဝဟာမအောင်မြင်စရာ၊မချမ်းသာစရာ၊မကြီးပွားစရာเจ้าก็ไม่ใช่ป่าวဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေဟာအကျိုးတစုံတရာရနိုင်မယ်လို့ထင်ပါတယ်အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့အထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုစုံထီအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကုညာလင်းအောင်ပါ